coronavirus ကိုအလုံးထူထူကွဲရအောင်เนาะအိမ်နွဲမှာပဲနေပါအိမ်နွဲလေးချင်းကဲများပြုတ်လောက်ပါအဟာရပြဝတဲ့အစားအသောက်ညာကိုစားပါနေစဉ်တောက်ပါအဟာရပြဝမှာ fito တရုတ်ဟာလရက်မျက်နှာပြင်ပေါ်မှာအလံစိုက်ထူနိုင်တဲ့ဒုတိယမြောက်နိုင်ငံဖြစ်လာခဲ့ပါတယ်အမေရိကရဲ့ခြေပွင့်တွေနဲ့အစင်းကြောတွေပါရှိတဲ့အလံကိုလပေါ်မှာထားရှိခဲ့ပြီးနှစ်ပေါင်း50ကြာအကြာမှာတော့ခြေဝါ၅ပွင့်နဲ့အနီရောင်အလံတော်ကိုလပေါ်မှာစိုက်ထူလာနိုင်ခဲ့ပါတယ် လေမရှိတဲ့လာမျက်နှပြင်းပေါ်မှာအလံကိုဆွဲဆန့်ပြီးတတုတိုင်နဲ့စိုက်ထားတဲ့ဓားပုံကိုတရုတ်မျိုးသားအာကာသစုဆက်လေးလာရဲ့ဌာနကထုတ်ပြန်ပြသခဲ့ပါရယ်ဒီဓားပုံကိုတရုတ်ရဲ့ချန်ကီဖိုင်အာကာသစုဆက်ရေရင်ကရိုက်ကူထားခဲ့တာပါအဲ့ဒီရင်ဟာအခုအခါမှာလာပေါ်ကနေပြန်လဲထွက်ခွာပြီးကဘာမြေစီဥတီလာနေပြီးဖြစ်ပါရယ်ရင်ပေါ်မှာလရဲ့မြေသားမျက်နှပြင်းနမူနာတစ်ချို့ကိုလည်းတပါးလေးတဲဆောက်လာပါတဲ့သူတေတနာကဏ္ဍအောက် လာဘော်ကအမြဲတမ်းရိကဘာစီယူဆောက်လာနိုင်တာဟာစဲဆုနဲ့၄ခုအတွဲပထမဆုံးဖြစ်လာပါတယ်တရုတ်ဟာစစ်တက်ကထောက်ပံ့ထားတဲ့အာဂါတာစူးစက်ရေးစီမံကိန်းအတွက်ရန်ပုန်ငွေတွေဒေါ်လာဘီလီယံနဲ့ချီပုံအောင်အသုံးပြထားတာပါလူလိုက်ပါမသွားတဲ့အာဂါတာယင်ကိုလာဘော်ဆီလှုံမှုအောင်မြင်ခဲ့တဲ့နောက်၂၀၂၂ခုနှစ်လောက်ကြာရင်လူသားတွေကိုပါလာဘော်ဆီလှုပ်ဖို့တရုတ်ကမျှော်လင့်ထားပါဗျာ အခုရေငယ်ကပြက်လေတဲ့ဆောင်းလာတဲ့မြေသားနမူနာတွေကိုလေလာပြီးလရဲ့မူလအစဖွဲ့စည်းဖြစ်ပေါ်ပုံနဲ့မီးတောင်လှုပ်ရှားမှုတွေကြောင်းလေလာနိုင်ဖို့တရုတ်သိပ္ပံပညာရှင်တွေကမျှော်လင့်နေကြတဲ့သိရပါရဲ့ရှင့်